မင်္ဂလာပါရှင် DBB ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးပါရမရှင်ရခိုင်ပြည်နယ်မောင်တော်မြို့နယ်မြောက်ပိုင်းနေမြေလေးလက်ရနေကြဆောက်စခန်းကိုအော်တိုဘားလ10ရက်မနေ့အာယုံတက်ချိန်ပိုင်းမှာအေကတိုက်ခိုက်သိမ်းပိုက်လိုက်ကြောင်းအတည်ပြုနိုင်တဲ့သတင်းရင်းမြစ်တွေစီကနေသိရပါတယ်အကြဆုံမတိရသေးသလိုစခန်းမှာနေကြဆောက်အင်အား90လောက်ရှိပြီးစခန်းကိုတော့မီးရှို့ခဲ့ကြတယ်လို့အဲ့ဒီသတင်းရင်းမြစ်ကဆိုပါတယ်အဲ့ဒီလက်ရစခန်းကိုအေအေဘက်ကတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်အဲ့ဒီလက်ရနေမြေလေးအနီးတစ်ဝိုက်ကိုတောင်ပြိုဗျူဟာနဲ့ကျင်းချောင်းနှခခခုနှစ်ကနေလက်နက်ကြီးတွေအစက်မပြတ်ပစ်ခတ်နေတယ်လို့နေသားတောင်ဒေသခံတွေကပြောဆိုကြပါတယ်နေမြေလေးလက်ရစခန်းမှာမောင်တော်ကျင်းချောင်းတောင်ပြိုလက်ရနေသားတော်လမ်းပေါ်မှာတည်ရှိပြီးအင်အား90လောက်ရှိတဲ့နေကြာဆောက်စခန်းတစ်ခုလည်းဖြစ်ပါတယ်။မြန်မာဘင်္ဂလားဒေ့ရှ်နယ်ဇက်နေကြာမှတ်တိုင် BP 40ကနေ53အထိအင်အား20နဲ့30ကြားစခန်းငယ်တွေကိုရခိုင်တပ်တော်ဘက်ကသိမ်းနိုင်ခဲ့ပြီးအင်အား90နဲ့100ကြားစခန်းတွေဟာလည်းအင်အားသွားပေါင်းပြီးနောက်ဆုတ်သွားတာတွေရှိတယ်လို့ပြည်စမအကြိမ်မြောက်သတင်းစာရှင်းလင်းပွဲမှာအေပြောခွင့်ရခိုင်တုခကပြောဆိုထားပါတယ်ရှင်။ကချင်ပြည်နယ်ဖက်ကက်မြို့နယ်မှာအော်တိုဘားလ10ရက်မနေ့ပိုင်းကနေထိုင်ရဲတပ်ဖွဲ့ဟောင်းတဦးတနက်နေ့ပြတ်သက်ခံရပြီးသေဆုံးသွားတယ်လို့ဒေသခံတွေကပြောပါရယ်ဖက်ကက်မြို့နယ်မရှိကထောင်ရက်ွက်ဂျိုးဒဒါနာမှာရှိတဲ့စားသောက်ဆိုင်နန်းနားမှာအမည်မသိတနက်သမားကပြစ်ခတ်သွားတာဖြစ်ပြီးပြစ်ခတ်ရတဲ့နေရာမှာတွင်ပွေချင်းပြီးသေဆုံးသွားကနေထိုင်ဟောင်းရဲ့ကားကိုလည်းယူဆောင်သွားတယ်လို့ဒေသခံတဦးကဆိုပါရယ်သေဆုံးသွားတဲ့သူကနေထိုင်ရဲတပ်ဖွဲ့ဝင်ဟောင်းတက်နိုင်ဦးဆိုသူဖြစ်ပြီးလွန်ခဲ့တဲ့တစ်နှစ်ကျော်ကဖက်ကက်စိတ်မှုမှာရှိတဲ့ KTV နဲ့အမှုရေးစေဝါကိစ္စတွေမှာသိန်း1000ကျော်လက်စားမှုနဲ့ပြဿနာတက်ခဲ့ဘူးသလိုမကြသေးခင်ကမှထောင်ကနေပြန်လည်လွတ်မြောက်လာသူဖြစ်တယ်လို့လည်းဒေသခံတွေကပြောပါတယ်လက်ရှိတနက်နဲ့ပြသက်ခံရတဲ့နေရာနီနာတဝိုက်ကိုစစ်ကောင်စီတပ်ဖွဲ့တွေကအင်အားများပြားနဲ့စစ်ဆေးမင်းများနေပြီးပြီးခဲ့တဲ့မေလပိုင်းကလည်းဖက်ကက်မြို့နယ်ရဲစခန်းနားမှာပုတ်ပေါက်ကွဲလို့ရဲတပ်ဖွဲ့ဝင်3ဦးတရားရရှိခဲ့ပြီးစက်တင်ဘာလတုန်းကလည်းမူရရဲတပ်ဖွဲ့တဦးတနက်နဲ့ပြစ်သက်ခံခဲ့ရပါသေးတယ်ရှင်။ NUG လက်အောက်ခံ PDF တချို့ရိတ်ခါအတွက်ပုံမှန်ထောက်ပံ့ခြင်းမရတာကြောင့်ရပ်တည်ဖို့ခက်ခဲလာပါတယ်။ NUG ကတပ်သားတယောက်ကို $20နှုန်းထောက်ပံ့ဖို့ကြိုးစားနေပေမဲ့ပုံမှန်ထောက်ပံ့ခြင်းမရတဲ့ PDF တွေရှိနေပါတယ်။ဒီသတင်းကိုတူတာချန်သာပေးပို့ထားပါတယ်ရှင်။စကိုင်းတိုင်းနယ်က NUG လက်အောက်ခံ PDF တပ်ဖွဲ့တချို့ဟာရိခါအတွက်ပုံမှန်ထောက်ပံ့ခြင်းမရတာကြောင့်ရက်တီဘူခက်ခဲလာတယ်လို့ဆိုပါတယ်။မြေပြင်မှာအလုပ်လုပ်ကန်စားသောက်လို့မရတာအဓိကထောက်ပံ့ဖြစ်ခဲ့တဲ့ဒေသခံပြည်သူတွေကိုယ်တိုင်အိုးအိမ်တွေဆုံးရှုံးပြီးစီးပွားပြတ်နေတာလန်ဒန်နဲ့ကြည်စံဝယ်ယူရေးကိုဦးစားပေးနေရတာတွေကြောင့် PDF တွေဟာရိခါအတွက်ခက်ခဲရှိနေတာဖြစ်ပါတယ်။ NUG က2022နှစ်စံပိုင်းကစပြီးလောက်ခံ PDF တွေကိုရိခါအတွက်ထောက်ပံ့ရေးပေးခဲ့ပေမဲ့လက်ရှိမှာတော့ပုံမှန်မရတော့ဘူးလို့ပင်လယ်ဘူးဒေသခံ PDF ကောင်းဆောင်တယောက်ကပြောပါတယ်ပင်လယ်ဘူးမှာတော့ PDF ပြည်သူ့ကော်မတီတမတော်ရှိတယ်ပကဖပြည်သူ့ကော်မတီတပ်ဖွဲ့ရှိတယ်ပလပပြည်သူ့လုံခြုံရေးအဖွဲ့ရှိတယ်ပကဖလို့ခေါ်တဲ့ပြည်သူ့အုပ်ချုပ်ရေးအဖွဲ့ရှိနေပါတယ်ကျွန်တော်အနေနဲ့ပြင်ညာထားတဲ့အတွက်အုပ်ချုပ်ရေးရန်လျာရဲ့ဒီ energy ဆက်ချမှတ်ထားတဲ့မူဝါဒနဲ့ကျွန်တော်လေ့ပတ်နေရအချိန်ကာလ9လလောက်ကျွန်တော်ဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အခွန်အခတွေပေါ်လဲကျွန်တော်တို့စနစ်တကျဆောင်ရည်နေပြီးတော့တရားရလာတဲ့အမူအရာတွေကျွန်တော်တို့ဒါတက်နိုင်တယ်လို့ကျွန်တော်တို့ဝန်ပြီးထောက်ပံ့ပြီးတော့မှအဆင်ပြေအောင်ကျွန်တော်တို့တွားနေတာဖြစ်ပါတယ်ဆရာကျွန်တော်တို့အဓိကအထူးပြောချင်တာကတော့ပေါ့ဗျာဒီ MEG ဆိုရအောင်အဓိကတောင်းဆိုချင်တာကတော့ဒီပြည်လေဘူးမှာဒီလိုကဝေးတက်မလို့သားတွေကိုထောက်ပံ့ရေးပေးတာနလတာကာလရှိနေပြီဖြစ်တဲ့အဲ့ဒါကိုအမြဲတမ်းပြီးရင်တော့ပို့လို့အဆင်ပြေမယ်လို့ကျွန်တော်တို့အားလေးပေါ်တောင်းဆိုချင်တယ်ဆရာဟုတ်ကဲ့ပြည်သူ့ကာကွယ်ရေးတပ်သားတယောက်စာနာရေးခါဖူလုံရေးအတွက်လာစဉ်$20ကျပ်ငွေ9000ကျော်6000ပုံမှန်ထောက်ပို့နိုင်မှုအမျိုးသားညီညွတ်ရေးအစိုးရကကြိုးစားနေတာဖြစ်ပါတယ်။ NUG ကာကွယ်ရေးဝန်ကြီးဌာနလက်အောက်မှာ2022အထိတပ်သားအင်အား9000ကျော်ရှိနိုင်တယ်လို့လေးလာသူတွေကခန့်မှန်းထားတာကြောင့်တလားကိုပုံမှန်ရိခါထောက်ပို့စရိတ်အနည်းဆုံးဒေါ်လာ1000ရှိဖို့လိုအပ်နေပါတယ်။2021နှစ်ကုန်ပိုင်းကစတင်အကောင့်ထည့်ဖော်ခဲ့တဲ့ပြည်သူ့တော်လှန်ရေးထောက်ပို့မိသားစု PRF အစီအစဉ်ကိုပုံမှန်ဝင်နေတဲ့အလူငွေပမာဏဟာလစဉ်တလားကိုဒေါ်လာ6000ကျော်9000မြန်မာကျပ်ငွေ3000ကျော်သာရှိပါတယ်။ဒီလိုအပ်ချက်ကြောင့်တနိုင်ငံလုံးအတိုင်းအတာနဲ့ရှိနေတဲ့ PDF တွေကိုရိခါစရိတ်ပုံမှန်ထောက်ပို့ဖို့မလုံလောက်တာဖြစ်ပါတယ်။မြေပြင်မှာဖြစ်ပေါ်နေတဲ့လိုအပ်ချက်တွေဝေဖန်မှုတွေကိုအမျိုးသားညီညွတ်ရေးအစိုးရ NUG ကသိရှိနားလည်ထားပြီးရရှိထားတဲ့ငွေကြေးကိုဖြူဟာမြောက်ခွဲခြမ်းအသုံးပြုနေရတဲ့အတွက်အကြက်တွေတချို့ရှိနေတာဖြစ်တယ်လို့ NUG ကာကွယ်ရေးဝန်ကြီးဌာနအတွင်းဝန်ဦးနိုင်ထူးအောင်ကစက်တင်ဘာ24ရက်နေ့ကပြုလုပ်တဲ့
ခုခံတော်လှန်စစ်တနစ်တာခီဆွေးနွေးပွဲမှာပြောဆိုထားပါတယ်ကျွန်တော်တို့မှာကအားလုံးကိုလက်နက်ပေးနိုင်လို့ဆိုတာမလွယ်ဘူး။ဒါပေမဲ့ကျွန်တော်ဒီအားလုံးလိုအပ်တိုင်းအားလုံးဖြည့်ဆည်းနိုင်လို့ဆိုတော့ဒေါ်လာကြီးကလည်းဖြစ်တော့မဖြစ်နိုင်ပါဘူး။ဒါဘယ်နိုင်ငံဒေါ်လာကြီးမှလည်းဖြစ်ခဲ့လို့ဆိုတော့ကျွန်တော်အဓိကအကြဆုံးနဲ့အထူးရောက်ဆုံးဖြစ်မယ့်နေရာကဘယ်နေရာမှာလဲ။ဒါတွေကိုကျွန်တော်မဟာဗျူဟာကြပါဘူး။ခတိကြောင်းနဲ့အသုံးစွနိုင်ဖို့လိုတယ်။အဒီလိုအချိန်မှလည်းပေါ့နော်။ဟာဟိုလူကဟိုဘက်နေရာမှာတော့အာဒီလိုမျိုးဖြစ်တယ်။ဟာဒီဒီလိုထောက်ပံ့ရတယ်။ဒီမှာတော့မရဘူးဆိုတဲ့စိတ်မျိုးမဟုတ်ခံနဲ့။မဟာဗျူဟာကဘယ်နေရာအထူးရောက်တာလဲ။ကျွန်တော်မဟာဗျူဟာကဘယ်လိုသုံးဆွဲရမှာလဲ။ဒါကိုကျွန်တော်မဟာဗျူဟာမြောက်ဆောင်ရွက်နိုင်ဖို့လိုတယ်ပေါ့နော်။ဒါတွေကဟိုကျွန်တော်တို့ရဲ့ဒီအဆုံးဖြတ်ဖြစ်လာမဲ့အခြေအနေမှာဒါအရေးကြီးတဲ့ကိစ္စရပ်တွေဖြစ်ပါတယ်။ NUG ကတော်လှန်ရေးအတွက်ငွေကျပ်ဘီလီယံ1400လောက်အထိလိုအပ်နေပြီးကာကွယ်ရေးဆေးအတွက်ငွေကျပ်ဘီလီယံ600တခြားလိုအပ်ချက်တွေဖြည့်ဆည်းဖို့ငွေကျပ်ဘီလီယံ800လောက်အထိသုံးဖို့လိုတယ်လို့ NUG စီမံကိန်းဗန္ဒာရေးနဲ့နိုင်ငံခြားရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတင်ထွန်းနိုင်က2021နိုဝင်ဘာ4ရက်နေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုထားပါတယ်။ကာကွယ်ရေးဝန်ကြီးဌာနကပြည်သူတော်လှန်ရေးထောက်ပံ့မိသားစု PRF အစီအစဉ်ကနေရရှိတဲ့အလူငွေတစ်လဒေါ်လာ6သိန်းကျော်9သိန်းဝန်းကျင်ဟာလာစဉ်လက်နက်နဲ့ရိတ်ခါရထားလိုအပ်ချက်ရဲ့300ခန့်နှုန်းသာရှိတဲ့အနေအထားဖြစ်ပါတယ်။မြေပြင်မှာဖြစ်ပေါ်နေတဲ့မလုံလောက်တဲ့အခြေအနေတွေကိုဖြည့်ဆည်းပေးနိုင်ဖို့အလူငွေတွေပို့ရဖို့လိုအပ်နေတယ်လို့ပြည်ထောင်စုဝန်ကြီးဦးတင်ထွန်းနိုင်ကဇူလိုင်18ရက်နေ့ပြည်သူနဲ့တွေ့ဆုံပွဲမှာပြောဆိုထားပါတယ်။ကာကွယ်ဝန်ကြီးဌာနနဲ့ကျွန်တော်တို့ခုနကတော့ PIF program ဆိုပြီးဆောင်ရွက်ကြတဲ့ဥစ္စာဒီဒီနေ့ဒီချိန်ဆိုလို့ရှင်လာစင်ပေါ့နော်ပုံမှန်အားဖြင့်ဒေါ်လာ9သိန်းလောက်ကျွန်တော်တို့ရရှိနေပါတယ်အဲ့တော့ဒီဒေါ်လာ9သိန်းကကာကွယ်ဝန်ကြီးဌာနရဲ့အသုံးစေးကိုတိုင်းရရောက်ရှိပြီးတော့ကာကွယ်ဝန်ကြီးဌာနကဒီဟာနဲ့ပတ်သက်ပြီးတော့အကြပေါ့မရှိပေါ့လေစီမံခန့်ခွဲဆောင်ရွက်လည်းရှိပါတယ်ဒါကြောင့်မလို့ PIF program နဲ့ပတ်သက်ပြီးတော့လည်းပြည်သူလူထုဘက်ကနေပြီးတော့ပေါ့နော်ကာကွယ်ဝန်ကြီးဌာနရဲ့အသုံးစေးတွေကို direct စီးဝင်နေတဲ့တိုင်းရရောက်ရှိနေတဲ့စီမံဖြစ်တဲ့အတွက်မျိုးပြည်သူတွေကလည်းဆက်လက်ပြီးတော့ပဲဒီအပေါ်မှာမဆုံးမနစ်နဲ့ပူပေါင်းပါဝင်ပေးဖို့အရေးကြီးပါတယ်။ NUG ຫນွေဦးချီ NUG ຫນွေလိုက်စာချုပ်လက်နက်ဝယ်ယူရေးကမ်ပိန်းမျိုးရန်မုံຫນွေပွဲမျိုးမျိုးစတဲ့နီလန်ပေါင်းစုံနဲ့ NUG ကဝင်ငွေရရှိဖို့ကြိုးစားခဲ့ပြီးရာဂိုင်းလုံးတချို့ကိုလက်နက်ဝယ်ယူဖို့အသုံးပြုခဲ့တာဖြစ်ပါတယ်။ပုံမှန်ကြည်စံဖို့နဲ့ရိခါထောက်ပို့ဖို့အတွက်လာစဉ်ဝင်ငွေတွေလည်းထပ်မံရရှိဖို့လိုအပ်နေတယ်လို့ NUG တာဝန်ရှိသူတွေကပြောပါတယ်။မြေပြင်မှာတော့ NUG မြို့နယ်လူကြီးတွေနဲ့အဆင်မပြေတဲ့အဖွဲ့ငယ်တွေဟာတကယ်တိုက်ပွဲဝင်နေရပေမဲ့ဘာအထောက်ပံ့မှမရပဲခက်ခဲရပ်တည်နေရပါတယ်။တို့ဒေါ်လာလာခဲ့တယ်၊စန္ဒလေးပြခဲ့တယ်၊ဒီခက်ခဲမှလည်းလုပ်ခဲ့တယ်။ခုချိန်ဒီ NUG ရဲ့ထောက်ပံ့မှုဘာမှလည်းမမေ့ရရမရှိဘူး။ NUG ကမြို့နယ်ကလူကြီးတွေတော့ပဲလူရအသွန်းနေတယ်။မြို့နယ်လူကြီးတွေစုံသွန်းနှမကိုလက်ခံနေတယ်။ချို့မြို့နယ်မှာလူကြီးတွေနဲ့အဆင်မပြေပဲနဲ့တကယ်တိုက်နေဖို့ရရှိတယ်။အဲ့ဒါတွေကတကယ်တိုက်ပြီးတော့မြို့နယ်နဲ့ဆင်မပြေတာ။မြို့နယ်ကတော့နေရာရာရေးနဲ့အကျဉ်းတို့ကောင်းစားရေးနဲ့ပဲပါဖြစ်နေတယ်။ဒါမြေပြင်မှာကြတကယ်တိုက်တဲ့ဟာနဲ့တကယ်အလုံးမလုံးတဲ့မြို့နယ်တွေနဲ့လည်းရင်ဆိုင်တာတခု NUG ကထောက်ပံ့မှုမရတာတစ်ချက်ဆိုနှစ်ချက်ရင်ဆိုင်နေရတယ်ဒီအခွဲလေးတွေကတော့လာမယ့်တစ်နှစ်တွင်စစ်ကောင်စီကိုအမြင့်ပြတ်တုတ်တင်မဲ့အဆုံးသတ်တိုက်ပွဲရောက်လာမယ်လို့မြို့သားညီညွတ်ရေးအစိုးရ NUG ယာယီသမ္မတဒူဝါလက်ရှိလာကအောက်တိုဘာ9ရက်နေ့သတင်းစာရှင်းလင်းပွဲမှာပြောဆိုထားပါတယ်။ဒါပေမဲ့မြေပြင်မှာပြန့်ကျဲနေတဲ့အဖွဲ့ငယ်တွေကိုစုစည်းနိုင်ဖို့ NUG ကမစွမ်းဆောင်နိုင်သေးတာဟာတော်လှန်ရေးမှာအားနည်းချက်တစ်ခုဖြစ်လာနိုင်တယ်လို့လီလာသူတွေကသုံးသပ်ထားပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါDPP ရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်